မင်္ဂလာပါ Go Chemistry Channel ရပြန်လည်ကြိုဆိုပါရစေ Grade 11 Chemistry သင်ယူဟောင်း2019ပြည်တွင်းမေးခွန်းဟောင်းရဲ့နံပါတ်7ကိုဆက်ပြီးတော့ဖြည့်ပေးပါမယ် 7E မှာအပိုင်း2ပိုင်းပါပါမယ်နံပါတ်1က In the following reversible reactions using either how you would move to the right hand side products of the equation ဆိုပြီးတော့အောက်မှာ equilibrium equation ပေးထားပါတယ်သူကဘာမေးလဲဆိုလို့ရှိရင်ဒီ equilibrium equation ကိုတဲ့ right hand side ညာဘက်ကိုရောက်အောင် product ဖြစ်တဲ့ ammonia နဲ့ HCl gas ရအောင်မင်းဘယ်လိုရွှေ့မလဲဒါမှမဟုတ်မင်းဘယ်လိုလုပ်မလဲလို့မေးထားတာပါဒီမေးခွန်းကိုဖြေတဲ့အခါ Lichardalia principle အရာ equilibrium ကိုညာဘက်ကိုဥတည်ဖို့အတွက် temperature ကိုပြောင်းလဲမလား pressure ကိုပြောင်းလဲမလားဒါမှမဟုတ်ရင် concentration ကိုပြောင်းလဲမလားဒီ effect 3ခုကလေးကတစ်ခုကိုပြောင်းလဲခြင်းဖြင့် direction ကိုညာဘက်ကိုရအောင်လုပ်နိုင်ပါတယ်ဆယ်မ temperature ကိုပြောင်းလဲပြီးတော့ direction ကိုညာဘက်ကိုရအောင်လုပ်ပါမယ်သူပေးထားတဲ့ equation က reactant ဘက်မှာ heat ပေါင်းထားတဲ့အတွက် endothermic reaction ဒီ forward ဒါဆိုရင် forward ကိုသွားဖို့ temperature ကိုတိုးရပါမယ် equation မှာ reactant ဘက်မှာ heat ပေါင်းထားတာတွေ့ခဲ့တဲ့ကကျမတို့သူပေးထားတဲ့ reaction ဟာ endothermic reaction ဆိုတာကိုကျောင်းသားကြည့်တတ်ရပါမယ်အဲ့တော့ပေးထားတဲ့ reaction equation ဒီ endothermic ဆိုလို့ရှိရင်ဒါဟာ forward reaction ဖြစ်မယ်အဲ့တော့ forward ဒီ endothermic ဆိုရင် reverse ဒီဘာဖြစ်မှာလဲ exothermic reaction ဖြစ်မယ်အဲ့တော့ဒါဒီပါလေ endothermic MIC ဒါ endothermic အောက်ကပါလေ exothermic ဒါကြောင့်ဆရာမဒီမှာစာဖြေပုံဖြေနည်းကိုဖြေပြထားတယ် forward reaction is endothermic reaction ဒါဟာ heat ဘယ်ဘက်မှာပေါင်းထားလို့ဒါဆိုရင် reverse reaction ဒီဘာဖြစ်မလဲ exothermic ပါလေ reaction ဒီလိုရမယ် increasing temperature ကိုတိုးလို့ရှိရင် temperature တိုးရင် endothermic reaction ကို favor ပေးမယ်ဒါကြောင့် favors ပါလေ endothermic reaction ဒါအဖြေပေါ့နော်ဒါကတော့အရေးကြီးတဲ့အဖြေပဲ increasing temperature favors endothermic reaction ကိုပေးတယ် endothermic reaction ဟာစမတို့ရထားတာဒီ forward ဖြစ်တဲ့အတွက်ကြောင့် forward reaction will favor အဲ့တော့ forward reaction ပေးမယ်ဘာဖြစ်လို့ forward လို့ရေးလိုက်တာတော့စမတို့ရတဲ့အဖြေဒီဘာကိုရလို့လဲ temperature တိုးတဲ့အခါမှာ endothermic ရလို့အဲ့တော့ forward reaction ဖြစ်မယ် forward reaction ဆို equilibrium ဟာပါလေညာဘက်ကိုဥတည်မယ်ဒါကြောင့် equilibrium will shift ပါလေ to the right equilibrium ဟာညာဘက်ကိုဥတည်မယ် equilibrium ညာဘက်ကိုဥတည်တဲ့အတွက် concentration of NH3 gas နဲ့ HCl gas will increase ဘာတွေများလာမှာလဲဒီရှေ့မှာရှိနေတဲ့ ammonia နဲ့ hydrochloric acid เนาะ gas ကဘာဖြစ်လာမလဲတိုးလာမယ်ဒါကြောင့် concentration of NH3 gas and HCl gas will ပါလေ increase ပြီရေးရပါမယ်ဒါဟာဒီပုံစာတွေကိုဖြည့်ဖို့အတွက်လိုအပ်တဲ့အချက်ကိုပဲဆရာမရေးပေးထားတာပါအမှတ်ဘယ်လိုပေးလဲကြည့်ရအောင် forward reaction endothermic reverse reaction endothermic ဒီနှစ်ကြောင်းလုံးကိုမှန်မှဆရာမတို့အမှတ်တဝက်ရပါမယ်အဓိကကြားတဲ့ temperature တိုးတော့ endothermic ဖြစ်တယ်လို့ပြောတဲ့အချက်ဟာတစ်မှတ်ရပါမယ်ဒါဆိုဆရာမတို့တစ်မှတ်ခွဲရှိတာပြီနောက်ထပ်တစ်ဝက်ပဲကျန်တော့တယ်အဲ့တစ်ဝက်ဒီ forward reaction will favor လို့ပဲရေးဒါမှမဟုတ်လေ equilibrium will shift to the right เนาะဒီ equilibrium will shift to the right ကဆရာမတို့အမှတ်တဝက်ရပါမယ်အဲ့တော့ဒီမှာဆရာမ concentration ရဲ့ဒီလိုအပ်ချက်က right လို့ရှိလို့ပေးပြီးလို့ဆိုရင်ဒီကောင်ကိုအမှတ်ပေးစရာသူကမရှိတော့ဘူးဒါပေမဲ့ဆရာမပြည့်စုံအောင်နှစ်ခုလုံးကိုဖြည့်ပေးထားတယ်အမှတ်ကတော့ equilibrium will shift to the right ပိုင်းလေအမှတ်တဝက်ပေးမယ်တကယ်လို့ equilibrium right လို့မပါရင်သူကဘာကြည့်မှာလဲဆိုရင် concentration of NH3 နဲ့ HCl will increase ဆိုတာမှန်သလားဆိုတာကြည့်မယ်တကယ်လို့ဒါမပါဘူးဒါပဲပါတယ်ဆိုလို့ရှိရင်လေဒီဟာကိုတဝက်ပေးမယ်အဲ့တော့ totally ကတော့ဆရာမနှစ်မှတ်ပဲရเนาะအဲ့တော့ဒီမှာနှစ်ကြောင်းကတဝက်ဒီကောင်တစ်မှတ်ဆိုတစ်မှတ်ခွဲဒီ right သို့မဟုတ် concentration ရေးလို့ရှိရင်တဝက်ရမှာဖြစ်တဲ့အတွက်စုစုပေါင်းနှစ်မှတ်ဖြစ်ပါမယ်နောက်ထပ် number 2သွားကြည့်အောင်ပုတ်ခွဲ number 2က give suitable chemical equations in Watts ensembles to show the bleaching action of chlorine bleaching action of chlorine နဲ့ chlorine ဟာအရောင်ဘယ်လိုချက်တယ်လဲဆိုတာကို reaction နဲ့ကျွန်တော်တို့ဖြေပြပါမယ်သူလဲနှစ်မှတ်တန်ပါကြည့်အောင် bleaching action of chlorine ကျွန်မခေါင်းစဉ်တက်ထားတယ်chlorine gas ကိုစမတို့ H2O liquid နဲ့ပေါင်းတဲ့အခါမှာ HOCl hypochlorous acid ကိုရမယ်ဟိုဘက်ကဘေးရွက်ပစ္စည်းဖြစ် HCl hydrochloric acid လည်းရမယ်ပြန်ပြောမယ် chlorine ကို H2O နဲ့ပေါင်း hypochlorous acid နဲ့ hydrochloric acid ဆိုပြီးနှစ်ခုရမယ် hypochlorous acid က HOCl hydrochloric acid ကပါလေ HCl အဲ့တော့ရလာတဲ့ဒီ HOCl hypochlorous acid ဟာ very reactive ဓာတ်ပြုမှုအင်မတန်မြန်နေ
သူကဓာတ်ပြုမှုများတဲ့အတွက်ကြောင့်မလို့ဒီစိုးစေးတွေဒိုင်းတွေကိုအောက်ဆီဂျင်ကိုအလွယ်တကူပါဖြစ်နိုင်တယ်ပေးနိုင်တယ်ဒါကြောင့်ဆမအခုစိုးစေးတစ်ခုယူလိုက်မယ်သူကဘာလုပ်လဲစိုးစေးလို့ပြောရတဲ့အတွက် colored အရောင်ရှိတယ်အဲ့တော့ color ရှိတဲ့စိုးစေးတစ်ခုယူ hypochlorite acid ဖြစ်တဲ့ HOCl နဲ့ဘာလုပ်လိုက်တဲ့အခါမှာပေါင်းလိုက်တဲ့အခါမှာဒီကောင်ကဒိုင်းကိုအောက်ဆီဂျင်ပေးတယ်ဒီမှာဘာရမလဲ hydrochloric acid နဲ့ dine plus O ဆိုပြီးတော့ရတယ်အဲ့တော့ဒီစိုးစေးဒိုင်းမှာ O ပါလာတဲ့အတွက်သူက color ရှိတဲ့ဒိုင်းကနေပြီးတော့ colorless အရောင်မရှိတဲ့စိုးစေးဖြစ်သွားတယ်အဲ့တော့ကလိုရီဟာဘယ်လိုအရောင်ချုပ်တယ်လဲဆိုရင် hypochlorite acid ဖြစ်အောင်အရင်သူကပြောင်းပါမယ်ရလာတဲ့ hypochlorite acid ကအရောင်ရှိတဲ့ဒီစိုးစေးတွေကိုဆရာမတို့ reaction ဖြစ်ပြီးတော့မှအရောင်မရှိတဲ့ဒိုင်းအဖြစ်ကိုမလုပ်သွားလဲပြောင်းပေးတယ်ဒါကနှစ်မှတ်ပါဆရာမအမှတ်ရေးပေးပါမယ်သင်္ကေတနဲ့ရေးထားတဲ့ equation ဒီအမှတ်တစ်ဝက်ဖြစ်ပါမယ်စာသားနဲ့ရေးတာဒီအမှတ်တစ်ဝက်ပါဒီလိုပဲနှစ်ကြောင်းဖြစ်တဲ့အတွက်ကြောင့်မလို့သင်္ကေတနဲ့ရေးတာဒီအမှတ်တစ်ဝက်ရပြီးတော့စာသားနဲ့ရေးတာဒီအမှတ်တစ်ဝက်ဖြစ်ပါမယ်ဒီမှာ colored colorless ဒါတွေကပို့ပြီးတော့မှအရေးကြီးတယ်ဒါကြောင့်ကျွန်တော်တို့တစ်ဝက်၄ကဆိုတော့စုစုပေါင်းနှစ်မှတ်အခုဆရာမက 7E ပြီးသွားတာပါတကယ်တော့ကောင်းဒီနံပါတ်7ဒီ answer any 5 question 5ပုတ်ပဲရွေးရမှာကိုဆရာမကကိုကြိုက်တာကိုရွေးလို့ရအောင်ဖြည့်ပေးနေတာပါ 7F မှာလည်းပုတ်ခွဲနှစ်ပုတ်ပါပါတယ် number 1က give the typical composition and uses of breads alone number 2 write balance equations in symbols only for the following reactions ဆိုပြီး equation နှစ်ကြောင်းပေးထားတယ် reactant ပေးထားပြီးတော့ product ကိုကျွန်တော်တို့ဖြည့်ပေးရမယ် 7F ရဲ့ number 1ပုတ်ခွဲတစ်ကိုရေးဖြည့်ပါမယ်သူပါမေးထားလဲဆိုရင် typical composition of breads alone နဲ့ကျင်းနီတထုဆက်ကိုဘာတွေနဲ့ဆက်ထားတယ်လဲဘသူကဘယ်လောက်ရာခိုင်နှုန်းပါတယ်လဲဆိုတော့မေးထားတယ်နောက်ထပ်တစ်ခုကတော့သူ့ကိုဘယ်နေရာမှာအသုံးပြုတယ်လဲ uses ကိုမေးထားတယ်ကြည့်အောင် typical composition of breast alloy လို့ရေးထားတယ်အဲ့တော့ဒီ breast alloy ဒီကျင်းနီအများဆုံးပါတဲ့တထုဆက်ဖြစ်တဲ့ 65% copper and 35% zinc အဲ့တော့ကျင်းနီနဲ့ zinc တွက်နယ်ကိုဘာလုပ်ထားတာလဲရောထားတာဒီနှစ်ခုဖြေလို့ရှိရင်ကျွန်တော်တို့မှတ်ရပါမယ် uses of breast alloyဒီကျင်းနီတထုဆက်ကိုဘယ်နေရာတွေမှာသုံးတယ်လဲဆိုရင် jewelry ဒါလက်ဝတ်ရတနာတွေ electrical connection လျှပ်စစ်ကူးတဲ့နေရာတွေနောက်ပြီးတော့ door furniture တကားလက်ကင်နေနောက်တစ်ခု jewelry မချီ beery ဒါပါလဲဆိုလို့ရှိရင်လက်ဝတ်ရတနာတွေလုပ်တဲ့အခါမှာသွေးနဲ့ပုံစံခွင်းတွေကိုဆရာမတို့ jewelry machine bearing လို့ခေါ်တယ်အခုဆရာမရေးပြထားတဲ့၄ခုတွေကကြိုက်တဲ့နှစ်ခုကိုဖြေလို့ရပါတယ်ဒါပဲဖြည့်ဖြည့်ဆရာမတို့အမှတ်ရပါမယ်တစ်ခုတစ်ဝက်နှုန်းနဲ့စုစုပေါင်းနှစ်မှတ်ပါနောက်ထပ်နှစ်မှတ်ဖို့ကြံပါသေးတယ်ဒီ equation တစ်ကြောင်းမှာပထမတစ်ကြောင်းက extraction of silver တွေကဖြစ်ပြီးတော့ဒုတိယတစ်ကြောင်းကတော့ extraction of zinc တွေကဖြစ်ပါတယ် equation ကိုအစအနေတစ်ဆင့်ချင်းညှိနေရင်အချိန်ကြာနေမှာဆိုလို့ညှိပြီးသားကိုပဲဆရာမဖြေပြထားပါတယ် number G give equations in words and symbols for the following reactions ပုတ်ခွဲနှစ်ခုပေးထားတယ် number 1ကreaction of iodine with hot concentrated nitric acid နဲ့ number 2က action of concentrated sulfuric acid on sugar ဒါကတော့ iodine နဲ့ nitric acid နဲ့ဓာတ်ပြုတာရေ sugar ကို concentrated sulfuric acid နဲ့ဓာတ်ပြုတာရေကို in words ကို in symbol ကိုဖြည့်ပြထားပါတယ် in words အတွက်အမှတ်တစ်ဝက် in symbol အတွက်အမှတ်တစ်ဝက်နဲ့စုစုပေါင်းနှစ်မှတ်ပါ number 8ပုတ်ခွဲနှစ်ပုတ်ပါပါမယ် number 1 what is the long form of BOP how would you update it number 2 draw the structural formula of tetrafluoroethene and suggest the name of the polymer formed from it write down the equation 7H ရဲ့ number 1က BOP ရဲ့ long form เนาะ BOP ရဲ့အရှေ့ကောက်ကဘာလဲတဲ့ BOP is plaster of Paris နောက်တစ်ခုက BOP ကိုဘယ်လိုရနိုင်တယ်လဲဆိုရင် BOP is obtained by heating gypsum CaSO4.2H2O at about 125 degrees Celsius တော့ gypsum သူ့ရဲ့ formula က CaSO4.2H2O ကိုအပူချိန်125 degrees Celsius ပေးခြင်းအဖြစ် BOP ကိုရပါမယ် 7H ရဲ့ number 2 structural formula of tetrafluoroethene ကိုဆွဲခိုင်းထားတယ် C double bond C က ethene fluorine ၄ခုကိုဆင်မတို့ဆက်ထားတဲ့အတွက်သူ့ကို tetrafluoroethene လို့ခေါ်ပါတယ်နောက်ထပ်မေးခွန်းတစ်ခုက tetrafluoroethene ရဲ့ polymer နာမည်ကိုပြောပါပြီးရင် polymerize ဖြစ်တဲ့ equation ကိုရေးပြပါတဲ့ဒီမှာ polymerize ဖြစ်တဲ့ equation နဲ့အတူ polymer ရဲ့နာမည်
polytetrafluoroethene ကိုလည်းရေးပြထားပါတယ်။ polymer အတွက်အမှတ်ပေးတာကတော့ name အတွက်တဝက်နှစ်ခါဆိုတော့တစ်မှတ် equation တစ်မှတ်နဲ့ structure တစ်မှတ်စုစုပေါင်း2မှတ်ပါ။ရှေ့မှာ POP အတွက်က long form တစ်မှတ်သူ့ကိုဘယ်လိုထုတ်တယ်လဲဆိုတော့တစ်မှတ်စုစုပေါင်းပေါင်းလိုက်ရင် 7H အတွက်4မှတ်ပါ။ဒီနေ့ lesson မှာ number 7ကိုအပိုင်း6အနေနဲ့ဆရာမအပြီးဖြေထားပါတယ်။နောက် lesson မှာ number 8ကိုစပြီးဖြေပေးပါမယ်။ See you next lessons. Bye bye.